ကောတူးလေအုပ်ချုပ်နေမည်အကျန်းဖက်ဗမာစစ်ကောင်စီ၏ဖလူတပ်စခန်းကိုကရင်အမျိုးသားအစည်းအရုံးပူးပေါင်းတပ်ကယနေ့ညနေပိုင်း၌တိုက်ခိုက်သိမ်းပိုက်ခဲ့ရာလက်နက်ခဲယံများစွာရရှိခဲ့ကြောင်းကရင်တရင်ရင်းမြစ်ကပြောသည်အကျန်းဖက်ဗမာစစ်ကောင်စီကနှစ်ပေါင်း၃၅နှစ်နီးပါးတိမ်းပိုက်တဆွဲထားသည့်အဆိုပါဖလူစခန်းကိုကောတူးလေကယနေ့ မန်လာစက်တရက်တွင်တင်းယူနိုင်ခဲ့ခြင်းဖြစ်သည်ဖလူချီနေကဖလူစခန်းမှာအင်အားမရှိတော့ဘူးအင်အားတွေထုံထုတ်တာကုန်ပြီးစကားစစ်သားနည်းနည်းပဲရှိတယ်ဤသူစစ်နဲ့တွဲထားတဲ့ပွဲကျန်းနာကတင်ငင်းညီနောင်ဖလူစခန်းကလက်နက်တွေအများကြီးရတယ်ဟုတရင်တရင်ရင်းမြစ်ကပြောသည်ဖလူစခန်းမှာအကျန်းဖက်ဗမာစစ်ကောင်စီတပ်သားနှင့်ပြည်သူစစ်များထွက်ပြေးသွားရာ၁၀ဦးခန့်ရှိပြီး၆ဦးကိုထိုင်းနိုင်ငံဘက်က ထိန်းသိမ်းထားကြောင်းကြံကြံဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များပျောက်ဆုံးနေကြောင်းသိရသည်။ကော်တူးလေအုပ်ချုပ်နယ်မြေပူးပေါင်းတပ်သည်တင်ငင်းညီနောင်ရှိစစ်ကောင်စီ၏ခမရ၃၅၅နှင့်၃၅၆တပ်ရင်းများကိုသိမ်းပိုက်ထားပြီးကြံသည့်တပ်ရင်းအချို့အားဆက်လက်ထိုးစစ်ဆင်နေသည်ဟုသတင်းရင်းမြစ်ကပြောသည်။ ၃၅၅၃၅၆ချေကြစစ်ဖြူဟာကုန်းနဲ့နောက်ထပ်တရင်ပြားဖို့ဆိုတော်တော်လေးနေချောင်းကဘုံကျဲရာတွေရှောက်လုံးနိုင်တော့အားလုံးသတိနေပေါ့ကရင်နေချောင်းဆောင်တက်ကသူတို့ဘက်မှမပါတော့ဘူးပူရုံးကနေချောင်းဆောင်တက်ကသူတို့ကိုကပေးတာအခုကကပေးတဲ့သူမရှိတော့သူတို့အထိနာတာပေါ့ဟုကရင်သတင်းရင်းမြစ်ကပြောသည်အကျန်းဖက်ဗမာစစ်ကောင်စီတက်ကစစ်ရေးအထိနာပြီး တရင်များပါအသိခံထားရ၍နေချောင်းတိုက်ခိုက်မှုများရန်ကလုံးဆောင်လာနိုင်ကြောင်းရွှေကုတ်ကိုနှင့်နေဆက်တျှောက်နေထိုင်သူများထိုင်းဘက်သို့ပြောင်းရွှေ့သူများရှိနေသည်ဟုလည်းသတင်းရင်းမြစ်ကပြောသည်ထို့ပြင်ကော်တူးလေအုပ်ချုပ်နယ်မြေတပ်မဟာခုနှစ်နေဖြင့်လည်းအသင့်အနေထားရှိနေကြောင်းသိရသည်ထိုင်းနိုင်ငံဘက်သို့ထွက်ပြေးသွားသောအကျန်းဖက်ဗမာစစ်ကောင်စီတပ်သား၅ဦးနှင့်ပြည်သူစစ်တအူအားတွေ့ရစဉ်ဖလူစ
ယူကရင်အမျိုးသားအစည်းအရုံးကော်သူလီအုပ်ချုပ်နယ်မြေခလဲလွေထူခရိုင်မူမြို့နယ်တွင်အာနာသိန်းကျန်းဖက်စစ်ကောင်စီတပ်များမှပြည်သူလူထုများနေထိုင်ရာကျေးရွာများအတွင်းသို့လက်နက်ကြီးများနှင့်ဒရုန်းတို့ဖြင့်ပစ်မှတ်ထားတိုက်ခိုက်လျက်ရှိသောကြောင့်အပြစ်မဲ့အရသားပြည်သူတအူထိခိုက်ဒဏ်ရာရရှိပြီးနေအိမ်လေးလုံးထိခိုက်ပျက်စီးခဲ့ရသည့်အပြင်ကျေးရွာပေါင်း25ရွာမှပြည်သူလူထုများမှဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်နေကြရသည်မတ်လ6ရက်နေ့နေ့လယ်2နာရီအချိန်မှစပြီးအာနာသိန်းအစ်စ်ကောင်စီတက်များနက်တန်ကွင်းမှနေပြီးဒရုန်းများလက်နက်ကြီးများကိုအုံပင်စုကျေးရွာအတွင်းသို့အဆက်မပြတ်ပစ်ခတ်ကာစစ်ကြောင်းထိုးဝင်ရောက်လာခဲ့သည့်အတွက်ကြောင့်ကျေးရွာပေါင်း22ရွာမှပြည်သူလူထုများမှအသက်ဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်နေခဲ့ရသည်ထို့အပြင်အာနာသိန်းအကြမ်းဖက်စစ်ကောင်စီတက်များသည်ကွင်းချောင်းဝမှနေပြီးလက်နက်ကြီးစက်သုံးလုံးထပ်မနေပြစ်ခတ်ခဲ့ရာထိုလက်နက်ကြီးများသည်ရေလဲအနောက်ဝတ်တူးအနောက်သင်္ကန်းပင်စသောကျေးရွာများသို့ကြားရောက်ပောက်ကွဲခဲ့သောကြောင့်ထိုကျေးရွာများတွင်နေထိုင်သောပြည်သူလူထုများသည်လည်းအသက်ဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်နေရပါသည်2024ခုနှစ်မတ်လ10ရက်နေ့နေ့လယ်အချိန်တွင်နက်တန်ကွင်းရှိအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်များသည့်ဒရုန်းများဖြင့်ရင်းတိုက်ကုန်းကျေးရွာအတွင်းသို့မီးလောင်ပုံလေးလုံးပစ်ချခဲ့သောကြောင့်ရင်းတိုက်ကုန်းကျေးရွာသားတီးမောင်မီ54နှစ်မှဘုံဆက်ထိမှန်ဒဏ်ရာရရှိခဲ့ရပြီးတီးမောင်မီနှင့်ညာနကိုမာနှင့်နော်ဂရင်းတို့၏နေအိမ်သုံးလုံးပြိုကျပျက်စီးခဲ့ရကနေ့လယ်အချိန်တွင်နောက်ထပ်ဒရုန်းတစ်စီးဖြင့်ရင်းတိုက်ကုန်းသို့ဘုံသီးတလုံးထပ်မံကျဲချရာတီကူးနူးအိမ်မှဘုံစာထိမှန်ပျက်စီးခဲ့ရပါသည်နှစ်လ17ရက်နနက်ပိုင်းအတင်းငန်းညီနောင်စစ်ပြူဟာစစ်ကမ်းဘက်တွင်တိုက်ပွဲဆက်ဖြစ်နေပြီးခြေလင်းတက်ရင်အကျန်းဖက်ဗမာစစ်တပ်မှအတွဲလိုက်ပစ်တုံးဟောင်ဝိဇာအမြောက်များဖြင့်လက်ခတ်တောင်ဖျားကုန်းနှင့်ခြေတော်ရာတောင်ဘက်ကိုပစ်ခတ်နေကြောင်းသိရှိရသည်ထို့သို့ပြစ်ခတ်တိုက်ခိုက်နေမှုကြောင့်ထိုင်းမြန်မာနယ်စပ်အနီးရှိကျေးရွာဒေသခံများရွှေကုတ်ကိုတစ်ဖက်ကန်ဝမ်းပါကျေးရွာဘက်ဆွေမျိုးမိတ်ဆွေနေအိမ်များဘက်ရှောင်တိန်နေထိုင်မှုရှိလာနေပြီးမြောက်ရီမျိုးဘက်သို့ရှောင်တိန်နေထိုင်လာကြသူ4000နီးပါးအထိထက်တိုးရောက်ရှိလာနေကြောင်းမြောက်ရီအရက်ဖက်စစ်ဘေးရှောင်ကူညီနေသူများကပြောသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များနှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်များကြားတိုက်ပွဲဆက်လက်ဖြစ်ပွားနေသည့်မြောက်ရီတင်ငန်းညီနောင်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းနေရာများကိုစစ်တပ်ကနေချောင်းစစ်စင်ရေးပြုလုပ်တိုက်ခိုက်ပစ်ကူပေးနေစေဖြစ်ကြောင်းစစ်မြေပြင်သတင်းရင်းမြစ်များကပြောသည်
ညာကတနာရီကျော်ကနေနှစ်နာရီနီနီထိလေရင်ပုံကြီးလာကြဲတယ်လက်ခတ်တောင်ပန်းနဲ့ကွင်းကလေးမဲကနေပဲတွေ့ကိုပေါင်900ပုံကြီးတွေကျဲချတယ်အရင်ရက်တွေကရွာတက်ကုံဝေရှမ်းချေရော်ရာပေါ်လို့တန်ပေရာရွာဘက်တွေလေရင်ပြမျိုးစားပေါင်းစုံနဲ့လာပြစ်လာကျဲချနေတာလေးရက်လေးညာရှိပြီးရက်ွက်တွေရွာတွေရွာသားတွေလည်းပြေးကုန်ပြီးဟုပြောသည် မက်စလာခုနှစ်ရက်နေ့ကတည်းကစတင်တိုက်ပွဲဖြစ်ပွားသည့်တငယ်ညီနောင်စစ်ဖြူဟာနှင့်လက်အောက်ခံတပ်ရင်း၃ရင်းနေရာများတွင်အကြမ်းဖက်ဗမာစစ်ကောင်စီလေကြောင်းကနေရက်ဆက်တိုက်ပုံကြီးကျဲတိုက်ခိုက်မှုများလုပ်ဆောင်နေကြောင်းစစ်ရေးနယ်မြေတရင်ရင်းမြစ်ကပြောသည်အကြမ်းဖက်စစ်ကောင်စီနှင့်မြန်မာနိုင်ငံဝန်ထမ်းတွေလှိုင်းပွဲမြို့ကစီပင်တာယာယုံမှငွေသွင်းခိုင်းသည့်အတွက်ဈေးတဲ့တဦးလျင်နှစ
ตัวเนี่ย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 เนี
ซีเบนตายาเสียยงสิสังเกตมีอาสังเกตผู้นิสัยอาเต็งเจ้ากูเสียแต่มีอาแทนมาซีเบนอุจิมูมาเขาแข่งตั้งอยู่ในบ้านเลยที่รู้เขาแข่งตั้งอยู่ในเจ้าหาในเงาเสียแต่ยังไม่เวลาแต่ยามไม่เวลาสุราเป็นเรื่องมีตามมุมชีวาวูปมันส่วนใหญ่ในเงาโกเป็นตัวยาเร่งวิปมาหน้ากูยามาสีวายเป็นการในเดชเป็นตัวยาลับเชื่อไปเลยยังเห็นซีเบนอุจิมูฮาวและท่ากาเลเสียใจหน่วยกูสาวทุกเป็นเมสูบีเสียแต่ริสิกาเมื่อเจ้าต้องแข่งบีบามาลงมาเป็นเวตุเอกเทโ
Mago, Zedu Zeda Mia Nepie, Soye Nevare, Dariha, Sit Anna Dambi now by, Dinye Ejane Muga, Zedu Zeda Rebo, Jinja Chazare, Nangyawin Enriga, and Nijinava. A jampa bama sikongsi e, lay do de da drenchi, a soya achoga, usanga, gave a demero a mi campe, luea, janichi suzongabi, a jampa bama sikongsi e, simen mu outrain, sitin and beijing, losangi jajendi, lumioye bari bakago, pipo se yon damaga, mune e, bongyego, jasinze de pie, tolo yego, lamakan jang, gave a mune, gita can yemi a pamyagale, a di babyo so tadi. อาจารย์พระประมาณสิกองสีเจ้าชี้เสียงเกี่ยวกับเดิมรอมีแข่งกับอุตสาหกรรมดุนยาเกี่ยงมีด้าสิยงเกี่ยงอยู่อีกโอโชยเนี่ยที่ดูวันสามมูลงานมีอากูน่าเชื่อเชื่อสิเนี่ยดุนยาอาที่เอาส่วนเยี่ยอยู่ตัวมีพิจารณ์เกี่ยงเดิมรอเดิมฮะเนี่ยเป็นที่ไปทบเปลี่ยนดีเกี่ยงเดิมรอเดิมฮะเนี่ยเนี่ยเพื่อเลยกู้ไว้เปียทั้งคนเนี่ยแต่ดุนยามูอัดด้วยเราสั่งเลยตัวจ้า อาจารย์เปิดประมาณสิกองสีสีแมงมุเอาด้วยสิเดนเบจินลูกสองในจ้าเจนดีลุงโยยไปรีบข้าวกูพี่ปอเสียงดามกะมิวเนอีปงเยกูจ้าเซนเซตเพียทุลอยกูเล่มขันจังเกี่ยวกับมิวเนอีตาขันยามีเอพามยากาเลอตีเบียเบียวสุดท้ายดีนั่นสิกาลาดีอาจารย์เปิดประมาณสิกองสีกะสมุทรอุบลีเพียนิโนอีสิเอียงกูเพียเดียนโจวันลูกสองในดอกาลาพิทโลเกี่ยวกับเดมรอเดนเซนลาดุนยาอาสิเดกะได้ไปวิญญาณสิลุนในเดเพียมิมิโรปีดุนยาเนเพียอาจารย์เปิดประมาณสิกองสีเล่กว่าด้วยป่
ဒီမှာနားမထောင်ရင်တော့အေးအေးမဲ့အပိုင်းမှာရှိတယ်တက်မဟာနှစ်ကလူကြီးပိုင်းတွေအကုန်လုံးအစည်းဝေးလုပ်ပြီးတော့မှထုတ်ပြန်တာပါဟုတရားသည်
อาจารย์พ่อประมาณสิบกองสี่กูจะท่องน้องแข่งผิวทาดอทุกเกี่ยบ้าแต่ไม่รอมีแข่งพ่อดีปีเกี่ยดีสนวารีลาใบมาสายแต่มหาเนี่ยเนี่ยมีเลยตัวเดียดด้วยมาเกี่ยบ้ามีเนี่ยมีในทายาเจียวมีด้วยเหวี่ยวยูรู้สู้สามมีมีผิวโลกเขยบีและสี่ด้วยสิ่งเนี่ยมีเป็นในวิพิจารณ์ที่ตาแข่งมีเนี่ยเกี่ยอยู่บ้าก็เจ้าเจ้าเอียดีอาดี ทุกปีเสอาณาเชนเสนอโชคดูเสสก้าแต่ทางกูยังอาเสตตรงคุณเนี่ยมาสายเลยตัวเดียดด้วยปริปคาพิเศษเนี่ยแต่อู่เดียวกองสายลูกสองแกมุมยาจ้าแกยิ้มอยู่ในสุนยาจ้าชิจิยินิมุที่ไข่ปีเนี่ยมีสิทธิ์ที่บอกว่าแต่ยังจะได้เนี่ยแต่ตัวมีเพียงที่แกอยากจะพิจารณาแกยังอยู่กับสุธาดี ฮัลโหลสักแค่ไหนอ่ะดีแกยังมีด้าสิ่งทุบลายอะไรแต่มาฮะชอบเนี่ยมีด้วยที่สิบีเห็นจะสักแค่กูก็รักเสียจังก็ฉันนี่มันเนี่ยกูนายวันเจ้ามาสักเดือนได้ไข่ปีเนี่ยกูนายเฉยที่พิการแต่เนี่ยจานี่อ่ะบีเลี้ยงเพียงเลยสมบัติพิการในจังตียาดี ยาวรีมิวตั้งเป็นสิอาจารย์พ่อประมาณสิบกองสี่เต็มมาเรียนเพียสมบัติปงเจได้ไข่ในจังที่ตาแข็งยากับพี่ดีมันน่ากูนายวันเจมาสับเชิดตาคู่รอสักแค่ยาตัวบีพิการแต่โนจานี่อารมณ์เบลีเลยสมบัติลายเอาปงเจนี่เลยกูที่ตาแข็งจะอู้กับพี่ดีพิการดีมันลาคนในยันนี่กะแต่เงี้ยนี่น้องสิเชี่ยมีแต่ยังขมยาตรงยาอาเซงอาสักแค่กูก็ยังมิวตาลุ่มยาวยี่เต็มร้อนเนี่ยยี่ตัวกาวยี่เต็มปูบังจะพูดเวียงยากะได้ไข่ติงไปเขบีแล้วเนี่ยเขยันมีแก่จัง
ตัวเลี้ยงเด็กเพื่อนยานี่นิสัยตัวมีเพียงแต่เรื่องยิ่งมีแต่อุกาเลยฟลูสักแค่หน่อยยาบาบีกอร์ราเซจังก้าวิ่งเอาติงไปเคราบาหูตียาดีทุกทุกสักแค่ได้ขยันดีอัดด้วยฟลูเดต้ากูอาจารย์พ่อบ้านมาสิกองสีบ้านมาเห็นเองมันละเสตเย่ยาชินายวิ่งเจมาสาวีเรียนเนี่ย อาศัยมีเจ็บปงเจ้ได้ใครเคยดีอัดด้วยที่ตากันปีดูมีมาเปลือยยาดูยาเรนจินติงช่างเขียบีเป็นนี่เนี่ยดีที่ตากันมีพี่เลี้ยงสี่เนี่ยดีจังเนื้อจะเดินยิ่งมีมีทำมาตียาดีสูบาพลูสักแค่ได้ใจป่วยเนี่ยปัตตยุยที่ใครจะสมุนและเนื้อเขียนติงเสียชิมุนยาตียาดี